အဖြစ်များခဲ့တဲ့ပုဂ္ဂိုလ်သို့မဟုတ်အမျိုးသမီးဘဝနဲ့နီးကပ်တဲ့ပုဂ္ဂိုလ်ကဒီအမျိုးသမီးဘဝကိုပြန်ပြန်ပြီးညှုတ်ကိုင်းဆိုင်တဲ့စိတ်ဓာတ်မကြာခဏ
ပေါ်တယ်ပါနော်ဘူးလေဒီတိုင်းပဲဘုန်းကြီးယောဂီတော်တော်ခမ်းများများကိုသူ့တေသနာပြုကြည့်တယ်အပိုင်းမှာယောက်ျားဘဝမှာကျင်နေခဲ့တဲ့ပုံကိုယ်ရင်းရှိတယ်အမျိုးသမီးဘဝမှာကျင်နေခဲ့တဲ့ပုံကိုယ်ရင်းရှိတယ်ယောက်ျားမိမအမျိုးသမီးဘဝနှစ်ခုလုံးမှာပဲတလှည့်စီလိုလိုထိုက်ပြီးလိုကျင်နေခဲ့တဲ့ပုံကိုယ်ရင်းလေးတွေ့ကြရတယ်ဘယ်လိုကြောင့်ဒီလိုဘဝလေးတွေပြောင်းလဲသွားကြတယ်လဲလို့
Eri nana kriya gambar tadi pun, jadi view beme di sana gambar tadi leha ubah di pun ini apa yang cinta siapa? Oh, jadi itu mianin dah dah ni dek, wahku fikir ni dek sana ini leh. Kalau yang sana ini leh, mien kanaga. Jadi doa panjimi tadi luaran bisu ko hubu ni dek, gua dah dengar siri nari leh. Eri siri nari gambar dua pih me. Niaga pih me ni saya siri nari dek. Tak kuda siri naga lo, ajuh birom, no? The good not sitting as Rangara, Vidumania, Adija, Jome, Suino, but the Mazon sitting Naga, Yamabuama, and Jubi, and Mabin to Hodigam. But the Mazon sitting Naga, Lame, Dudia, Naga Boa, but Ma Naga Boa, no, Lame Boama, Jubi, Mabin to Hodigam Pim, Alezongaranga, Aka Aquin, Zokonigin, Zorabori, Gamma Zoru, Demeda, then Yado Asi, Yibo, and Avi, Konigin Zoro, Alezongaranga. นี่บ่มีมีสาจาตันตระคีสุดาจินชาชื่อนี่แก่ยินตะคูต้องบวชมาต้องบวชญาติมาတော့ดีกังกะอจุบิเมป้องไล่တော့วิสาตนะอุปาทานสังขารกังสุภิแล้วอาจารย์เดียวพนะสุดานะกุอะนี้เท่ามาละวิสาตนะอุปาทานอุสุโกจีเลยก็นั้นก็ลบบ่จะดีกระตําเยอะเสร็จแล้วทุกข์เยบงยาอะภิ วันเมื่อวันตอนนี้ลุงเมย์ใจต้องมุ่งเลยไม่ใช่ผู้สูงสิทธิ์สิทธิ์ดีสอนอีกมาลุงนั่งเสียกันสิบาทเนาะปัญญาธรรมสิทธิ์ดีกับเสด็จเสด็จลงเนาะปัญญาธรรมสิทธิ์ดีกับเสด็จลงโมหะอหิริกานุตตะปะอุทิศลงข้อสุอะเดอกุตุอกุตระตาดรณะสิทธิ์ดีอกุตุอาลุงเนี่ยเสด็จสันนิเดสิทธิ์ดีกับลีโล လောဘတိတိစိတ်ကနှလုံးပေါင်းလိုက်တဲ့အခါကျတော့ဘယ်လောက်ရှိမလဲစကောလုံးအသိစိတ်တစ်လုံးနဲ့ပေါင်းလိုက်တော့20ပဲနော်ဇောဒီမှာမြတ်တော်အပြည့်အတ္တင်္ဂါရိကဖြစ်ခဲ့မယ်ဆိုရင်စိတ်စိတ်အလုံး20ရှိတတ်ပါလေယောဂီပုဂ္ဂိုလ်ကအဲ့ဒီအလုံး20ကိုစနစ်တကျသူဇောဝိသီအတ္တစနစ်တကျမြင်တတ်ဖို့လိုတယ်ရှုတတ်ဖို့လိုတယ်သိတတ်ဖို့လိုပါတယ်အလားတူပဲသင်္ခါရကံဒီမှာလဲခုနကပြောခဲ့တဲ့20လေ
The Gumayi de la Buniga Aizu down the Jimara. The Gaji de Aizu down the Jin, Papilu. Cooking, don't about the Lazi, don't about point to the Yalon, Honda. I didn't know Lurina, but do you want that to don't let you know? They come with Aula. Come from me, no? Eddie Mangi. You don't want years to don't get Mangi, do that. When you look at them, Maduya, and you're to me, what would read that them and need a state of Machibula? And you're to me, look at the money that a walk up at it. Wiza. And you're to me, what would read that them at the walk up? Tana. And you're to me, what would think got 20 at the Bolliga, Ubada. Any Wiza, and now Ubada, don't go Chayan Peter, do that. Man, Lude, see me, Lude, Yijan, Lude, Palukale, then Karajan is this of Juton. One day the cook of business name is one in seated, think her at the other go later. Any think her at the other got Nisa the Azizin of Chibita and Chichin? Yet. Yet, Bobby Miller, not again, do your name, don't that need it. When you look at it in Maduya, you'll be what with business name that's one in Gamma that he go, Yona as in my Yona be my chubby at what a lagama chub. သန္ဓရာကြီးဆိုတာသင်္ချန်ရှိနေခဲ့ရင်ဒီအလေသောငါရံကတော့ဟောဒီကံဖြစ်တယ်လို့ထုံးတာမရှိဘူးเนาะသန္ဓရာကြီးသုံးသပ်ပြီးဆိုရင်တော့ဟောဒီကံဖြစ်သွားလိမ့်မယ်ဒါကြောင့်ကံကိုထူထောင်တဲ့အပိုင်းကြီးတွေမှာမိမိတို့ဘက်ကနည်းနည်းအသိဉာဏ်လေးတွေရှိဖို့တော့လိုအပ်ပါတယ်เนาะအသိဉာဏ်ရှိဖို့လိုအပ်တယ်ဆိုတော့ကံကိုဘယ်လိုထူထောင်ပါလို့ဘုန်းကြီးပြောလို့ရင်းတော့မဟုတ်ဘူးသို့တော့
Taga Ada Gisa, Danaya, Julia Pide, so you pony got to Shimbia. Shimbia, the Gaji, the Lutheran. Kone Boa de Kupo, a Murumi Vagan, they Limane, they beat up, Gujin Dia Common, they say Tan Commune. Bari the Mirigan, they Limaja, they Gujin Dia Conja, they say Tan Communja. Miva Aboma, you did in a busy Lugujare. Siva Irigale, Lodaya, Alumjizo, me, Edilu Boa de Kupo. A low cigarette, so you can even get that. Is that Dana come a good view on the day? Luba would do the Google Lure, Jingamas and Ninja Dana, Sinsin Lipi, you can meet Luare. Where you were pitching people, the deep baby go, Yada, see on Sally, see leading a yourself video, you can suit up of Lure. Doregane cooler. You may see the peso clean at Tokyo, some of us, you bought a baby of Lingwood. Pony the big home, Toby, you didn't like it, bones and lunar, Luraga, the legacy, and then Hobama, Mahoku. Tajan, Luby Zelogian, Luba Udo, the Dambo Nelly, Pisces, Dambo Yadi, Pisces. He level Luba Udo, Luda, a bangy ma. Luba Udo, you did in Yada, see, or you can mamma be Ludan Dapo, Luda, the legacy, and then the Maya, Lungame. Luda, Jingama, Gilan, and Sigrina, she was Luda. Lugambo Gomia told Roro upon a genio lizard and Satan, Yanure, Satan, she would lure. Popular. Mimiga Lugambo Gomia told Roro upon a genio, Yanure, Satan, Jesus, Ludanga, and swinging. Diganga, a jobbe, a jinkama, Mimigur, Janli, genio lizard, Yanome, Boguriga, Lulu, Polare, Patan, Diganga, Pola, or Panti Bini. A goody lay of Jajanan, Lure. ဟာဒီကဌာနမြောက်တရားတော်နိလဖြင့်ရှားဝေရရှိတဲ့လူဘဝဟုသူပစ္စည်းစုတွေကလည်းဖြစ်နေပြန်တယ်စသဖြင့်အကြောင်းကြီးကအဖက်ဖက်ကစုံကြီးနေပြီစုံကြီးလိုက်တဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာအရှင်မကလည်းသိပြီးတော်တယ်သိလိမ့်ပါတယ်ယုတ်ရကလည်းသိချောတယ်နော်ဥစ္စာကလည်းသိပေါ်တယ်ကိုကျင့်သီလကလည်းသိအစင်တမ်းမြင့်တယ်ဗါရီသမီးတွေကြီးလိုက်တော့လည်းဒီတိုင်းပဲယုတ်ရကလည်းသိချောမို့ သိတဲ့ဥစ္စာကလည်းသိမုံမြပညာကလည်းသိတတ်သိတဲ့ဥစ္စာကလည်းသိပေါ်လိင်္ဂလည်းသိလိမ့်မှာသိတဲ့ဥစ္စာတွေကြီးလိုက်ပြန်လို့ရှိရင်လည်းလူတ္တရအာလုံးပြည့်စုံနေတယ်အဲ့ဒီလိုဆိုလို့ရှိရင်ဒီကကြီးအဲ့ဘဝတစ်ခုရတဲ့အခါအဲ့ဒီဘဝကကောင်းသလားလို့သူ့ကိုအစဉ်ကမေးကြည့်တယ်မေးကြည့်တော့သူချွေးနေပြန်လာတယ်သူ့မှာအခက်ခဲရှိနေတယ်အဖြစ်ပေးဖို့ဘာဖြစ်လို့အခက်ခဲရှိတယ်ဆိုတော့
ဖြစ်နေတဲ့အတွက်ဘာဖြစ်မလဲတလောကပြောခဲ့တဲ့အတိုင်းပဲသဒုံနံဘိက္ခဝေအရိယသစ္ဆာနာအနတ္တုဘောဓအပ္ပရိဝေဒာဧဝမိတံဒီကမတ္တနာတန္တဝိတံတံတိဓမ္မမင်းစေဝတုမကင်းစာဘိက္ခဝေစိတ္တယံတို့သဒုံနံအရိယသစ္ဆာနာအရိယသစ္ဆာ၄တရားမြတ်တို့ကိုအနုဘောဓအနုဘောဓဉာဏ်ဖြင့်ကိုယ်တိုင်မြတ်မောထွန်းဖို့မသိခြင်းကြောင့်အပ္ပတိဝေဒပတိဝေဒဉာဏ်ဖြင့်ကိုယ်တိုင်မြတ်မောထွန်းဖို့၍မသိမြင်ခြင်းကြောင့်မမြင်စေဝါငါဖျားသည်၎င်းတုံမကင်းစသင်္ခေတာတို့သည်၎င်းအင်းဝံဤတို့ကလောက်ဤဒန္တိကမတဏံဤရှိလျာလှစွာသောသန္တရာခိကာလပလုံသန္တဝိတံထိုဘဝမှဤဘဝဤဘဝမှထိုဘဝသို့တပြောင်းပြောင်းပြန်ကြည်လီကျဆပြေးသွားခဲ့ကြရလိမ့်မည်။သန္တရိတံတခုသောဘဝ၌လည်းပဲထက္ကထက္ကကြည်လီကျဆပြေးသွားခဲ့ကြရလိမ့်မည်။သစ္စာလေးပါးမသိခဲ့ကြဘူးနော်။ငါဘုရားရှင်ကိုသင်္ချေသားတို့တစ်ဖက်ကတစ်ချိန်တုန်းကနော်အတိတ်သမ္မာခီးမှာသစ္စာလေးပါးကိုမသိခဲ့တဲ့အတွက်အနုဘောဓဉာဏ်ပฏิဝေဒဉာဏ်နေနဲ့ကိုယ်တိုင်မြတ်မောထွန်းဖို့မသိခဲ့တဲ့အတွက်ကြောင့်သင်္ချေသားတို့တပြေကောငါဖျားကောရှင်လျာလာသောဒါလောက်ရှင်လျာတဲ့သန္တရာခိကလပတ်လုံးဟိုးဘွားမှဒီဘွားဒီဘွားမှဟိုးဘွားဒီပြောင်းပြန်ပြန်ကျင်းဒီကျဆပြေးသွားခဲ့ကြရတယ်တခုသောဘွားမှလည်းထက်ခါထက်ခါကျင်းဒီကျဆပြေးသွားခဲ့ကြရတယ်လို့ဒီလိုဟောထားဒီတော့သစ္စာလေးပါးကိုမသိတဲ့အဝိဇ္ဇာနိဗ္ဗာန်တရားကမသိအောင်ဖုံးထားတယ်။တဏှာဆိုတဲ့တန်ရုပ်စဉ်ကျိုးကလည်းရစ်ပတ်နှောင်ဖွဲ့ထားတယ်။အဲဒါအဝိဇ္ဇာဆိုတဲ့နိဗ္ဗာန်တရားကဖုံးအုပ်ပြီးတဏှာဆိုတဲ့တန်ရုပ်စဉ်ကျိုးကရစ်ပတ်နှောင်ဖွဲ့ခံရတဲ့ဒီသွားရီဟာသစ္စာလေးရတရားမြတ်ကိုအမှန်တိုင်းထိုးထွင်းသိအောင်မလား။မသိနိုင်ဘူးနော်။မသိနိုင်တဲ့အတွက်ခုနကဆူတောင်းနေတဲ့ပုဂ္ဂိုလ်တွေကြည့်ပေါ့နော်။ယောက်ျားလိုအတိမားတဲ့အမျိုးသမီးလိုအတိမားကြတယ်နော်အဲ့တော့အဲ့ဒီလိုအတိမားနေတဲ့အဝိဇ္ဇာကခြံရံထားတယ်အဲ့ဒီအမျိုးသမီးဘဝအစတဲ့ထိုးထိုးဘဝကိုတွေ့တံတက်မဲ့တဲ့တဏှာကလည်းခြံရံမထားဘူးလားခြံရံထားတယ်စိတ်ကပ်ပြီးဆွေးနေတဲ့ဥပါဒံကလည်းခြံရံမထားဘူးလားခြံရံထားတယ်ဒီအဝိဇ္ဇာရဏဥပါဒံနေခြံရံပြီးတော့ကုသိုလ်သင်္ခါရစေရနာလို့ခေါ်ဆိုအပ်တဲ့သင်္ခါရဘဝတည်းကိုဖြစ်စေနိုင်တဲ့သွားအားရှိတဲ့သင်္ခါရတရားတွေကိုထပ်ပြီးထူထောင်ကြပြန်တယ်။ထူထောင်လိုက်တော့ဒီသင်္ခါရတရားတွေကချုပ်ပြတ်သွားတဲ့အချိန်ကမှတစ်ချိန်မှအကျိုးပေးနိုင်တဲ့ဆိုရင်ကမ္မတ္တိလေးကိုယုံနာစင်မှမြုပ်နှံပြီးမှချုပ်ပြတ်သွားတယ်။အဲ့ဒီပစ္စုပန်မှာမိမိထူထောင်စေဖြစ်တဲ့ဒီကမ္မဝအမိယနေတဲ့သို့ဟုတ်ခိရိတဝကမ္မဝအမိယနေတဲ့ဒီဝိဇ္ဇရဏဥပါဒံအုပ်စုသင်္ခါရကံအုပ်စုကိုပထမယောဂီကစတင်သိသိကြည့်ပါသိသိနဲ့ဆိုတာကတော့အခုလိုတရားမထိုင်မီစီတော်မှာမိမိတိုက်နှစ်တဲ့ရဆုတကုတောင်းကြည့်ပေါ့လေနိဗ္ဗာန်ကတော့တောင်းနေကြဖြစ်လို့တောင်းမှာတော့တော့နိဗ္ဗာန်မြတ်မီစัจ जा ဆိုတဲ့စัจ जा လေးခံပြီးတောင်းတဲ့ဆုတကုပေါ့နော်နိဗ္ဗာန်မြတ်မီစัจ जा တန္တရာခိကျင်လီခဲ့ရင်ဘာဖြစ်ပြလဲဆိုပြီးတောင်းတဲ့ဆုလေးတကုရှိတယ်ဆိုကြပါစို့နော်ယောက်ျားဘဝသုံးဖို့မိမဘဝသုံးဖို့လူဘဝနတ်ဘဝယဟန်ဘဝစသဖြင့်ထိုးထိုးဘဝတကုကိုမိမိကရည်ဝဲတောင်းတာပြီးဆုတောင်းတယ်ဆိုကြစို့နော်အဲ့ဒီအချိန်ကမှယဟန်လို့အတိမားနေတဲ့အဝိဇ္ဇာတဏှာဥပါဒံဟုတ်စုအဲ့ဒီယဟန်ဘုရားကိုရရှိဇင်းနေတဲ့စွန့်ရင်ရှိနေတဲ့သီမီလူချင်းရေချမ်းလူချင်းအစရှိတဲ့သင်္ခါရဟုတ်စုကုသိုလ်သင်္ခါရဟုတ်စုအဲ့ဒီဥစုနှစ်ခုကိုမြင်အောင်စနစ်တကျသိသိပါသိသိပြီးတဲ့အချိန်ကကြတော့မှဒီသင်္ခါရကံဒီဘာကြောင့်ဖြစ်တယ်လို့ပြောင်းပြန်လှန်ပြီးတော့သိသိရတယ်အော်ဒီအဝိဇ္ဇာတဏှဥပါဒံအုပ်စုတွေကြောင့်ဖြစ်တယ်အထူးသဖြင့်ဥပါဒံကြောင့်ဖြစ်တယ်ဥပါဒံဘာကြောင့်ဖြစ်တယ်တဏှာကြောင့်ဖြစ်တယ်တဏှာဘာကြောင့်ဖြစ်တယ်ဝေဒနာကြောင့်ဖြစ်တယ်စသဖြင့်ရောမြန်လှမ်းပြီးတော့ဟောအဝိဇ္ဇာအဋ္ဌိသိသိရတယ်အဲဒီလိုသိသိပြီးတဲ့အချိန်ကသိသိလိုက်တဲ့အချိန်ခါမှာဘယ်မှာသွားထိတ်တတ်တယ်ဆိုတော့အဝိဇ္ဇာမရောက်ခင်လေးပေါ့ဝိညာဉ်နဲ့နာယုတ်ဆိုတဲ့ဒီအပိုင်းလေးမှာသွားပြီးထိတ်တတ်ပါတယ်အဲ့ဒီဝိညာဉ်ကပရိသန္ဓေဝိညာဉ်ကပရိသန္ဓေဝိညာဉ်အစရှိတဲ့ဝိဘဝိညာဉ်တွေဖြစ်တယ်။နာယုတ်ကတော့ဒီပရိသန္ဓေဝိညာဉ်နဲ့ကျင်တွဲနေတဲ့စိတ္တိတွေနဲ့ယုတ်တရားတွေဖြစ်တယ်။အဲ့ဒီယုတ်နာတွေကိုသိသိပြီးတဲ့အချိန်ပိုင်းလေးမှာဟိုဘက်ကဘဝကထူထောင်ခဲ့တဲ့အဝိဇ္ဇာတဏဥပါဒံသင်္ခါရကံတွေကိုလှမ်းပြီးကြည့်လိုက်တဲ့အပိုင်းလေးမှာတော့ဖြစ်နေတာ။ဖြစ်တော့ဟိုဘက်အပိုင်းကိုလှမ်းပြီးတော့
Lilo, mammy, you know, Tobago, Balova, the lay. The Madi go, then to the man. So does the Madi go hang on to the media, a chinkama, the Madi swine, Leon, the Madi jump people, ladder, Leon, you swine, the Agon ladder, a chinkama. Eddie, breathe on it, came my disini, the Yodi, Nanny go to Pampian, the India. The Indy lady, a chinkama, Hobama. You know, bring up people, ladder, the digginess in the Hobaba, was lumping, delayed, a chinkama. Mamulin and Mingwin lady, bodging a ball at that. Mimi, Mulin had a Mingwin bodging a ball at that part, no? I do the window, hope of my diganigala, a chain caligo, Nanjila, Minda, but anything of my diganigala, bong bodging a ball, my bottle, Yona diboga, a digaba, bonga, a digarum, hobu. Did a diganigala bong again, ya boga, a diboma, deliver pansalitan, Alungla, Moni, said what it meant. Mone Pimizology, Anima, Haria would go me on family of women, ancient city of women, or you go Yami Sellet this year. Women, or you go, she do not so delayed, and think how my Anima, Mimido, the Lubago, Pisidic. A Jonian, then Karan, Gango, Dogin, Shaf, and Dushi, that the Vaja Dushi, Anima, Nomade, Tinne, Gan, Gama, Nomade, Green, Nomade, Dogu, that got the cuckoo, Tinne. Yogi, do we both only took you there, no? Adilo Shabu later, I think, come and look at that. You see, Doma, see me, Susan, Buzo need. Can I on the mate, Timmy? Can I on the mail of Bajo, you are the little middle? The Gani Galama, do it. The Gani Galama, did you see the little good? See me, the Jambi Buzo, the different Jambi Buzo needed to a chair, option to the Gani Galama, Timmy. Let the love Jambi of Ludana Jimba needed to be looking at David at the thing that you get. Maybe you know that the Achinkama Duga. You let Dodu let the Upshika Ware. You let Dodu let the Upshika Jinja. You let Dodu Sodole. Nama Aziwa, Adamu, one of the Ninja Jamsi, Yu Dada, Adamu, Nid, Nithain, Pila, Sita, Gojin, and the Bito, the Gil and Dodu Kippa, no? That is a good deal. I see the public and down is the Peter Paris, Tan Piali Hotabas, no? Is it the big way deal? Well, don't say no, but easy without that big way to the end of. Without Dandan dealers in Janet, Edward John, Dilawa dot dealers in the Bogo eat. Say the open easy, down the Jehuda Yadi. Recently, mature egg gives on the baby. See ya, down that yet, Manda Mia, Major Egan Vizon, Genes, when you delas in Jabo Mulaula. Look at the delas of the Chinga Luba. I didn't think I'm a dim Yoduka, do I kill it, don't get all that. Mama Aziva Lunga, I got a handy here, clearly, young beetle, tired and poor. No? Mama Aziva Lunga, the movie beetle needed, and you're going to me later to keep a red, delas of Chinga Luga there. A car quintal, did that you see the boom of way? Yes, I think I'm only that you see the good deal in that they did not get. See me, the food of you to that needed. Touching them on me, will it the good? Only the mean will it the cook up, balance rock. The little book, I do see me, put on it. Please, I said, Mamma, Mamma, Gamma, and you to me, did the good. Terrewa, Kanga, Yanya, Chojon Bomon, and you to me, did the good. The music got miserable, he told her. Don't tell it, think I get a visit, a fellow kid. No, the thing of my any amusement get the thing, can you tell what the amusement of me the Upia value is to be decently done it? Oh, see that? Amusement go out, I think money did the volley the good, Chayamanula, and any I think money did the volley of Valley, with that. Kenya and Tewa Kanyare, the Yumi work with Lambi, great and damaged the Voliga. Think of me, Zunit, the Voliga, Ubada. You wait that in Ubada, don't go Chayamido, Tinkara, Gandhi, Buzo, Tinkara, this is your tone. Then you say, you don't ask me, Buzo, Ludan, you so the Buzo, Serena, also the Pimala, people are. You think of Yariga, why the Google, you don't have me, Buzo, good on Jinja, Drogo, a business car at the other cobare. But what they go just say, nine days, so I see that good old Yari Sinevi. Anything around Yari got an easy idea of Chigare, Chibidan and Chubia Dwale. Chubia Dobby Melo, not a day to me only down that need it. Tewa Kanyade, a mugon to meet it to Chibuyan. So I ain't come at that ego, Yuna, as a man, Yuna, be my Chubia Dwale. Any so I ain't come at that ego, Pacole.
ကံလို့ခေါ်ပါတယ်ပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံအကြောင်းတရား၅ကိုသုံးမသွားဘူးလားသုံးသွားပြီသုံးသွားလိုက်တော့ဘာဖြစ်တယ်ဒီဘဝမှာသူမျောလင့်တောင့်တနေတဲ့အမျိုးကောင်းသမီးတူလားဖြစ်ပါလေဖြစ်တော့ကောင်းသလားဟင်ပရိသန္ဒီနေရတဲ့ဒုက္ခရှိတယ်ဘဝရတဲ့ဒုက္ခရှိတယ်နာရတဲ့ဒုက္ခရှိတယ်ဒီနေ့သိရမယ့်ဒုက္ခလည်းမရှိဘူးလားရှိပြန်တယ်မိမိကရာဂမကင်းသိတဲ့ပုဂ္ဂိုလ်ဖြစ်ခြင်းကြောင့်သူရတဲ့ဒုက္ခဘူးဆူရတဲ့ဒုက္ခငုံချူရတဲ့ဒုက္ခကိုယ်စင်းရတဲ့ဒုက္ခသိစင်းရတဲ့ဒုက္ခပြင်းစောပူပန်ရတဲ့ဒုက္ခကောမရှိဘူးလားရှိအတ္တမွေးဝမ်းကြောင့်အတွက်ယုံကံနေရတဲ့ဒုက္ခတွေကမရှိဘူးလားရှိနေတယ်ဒုက္ခကင်းလားမကင်းဒါကြောင့်ဘယ်ဘဝပဲဖြစ်ဖြစ်ဘုရားရှင်ဘက်ကတော့မကြည့်မမှောင်ကောင်းသလားမကောင်းပါဘူးနော်သို့တော့ဖြစ်စေနိုင်တဲ့ကံကိုထူထောင်ရင်ဒီဘဝမျိုးတွေဒီမဖြစ်ဘူးလားဖြစ်တယ်ဒါကိုပြောနေတာအဲ့ဒီအကြောင်းတရားတွေကိုဘုရားရှင်ကဒွေတန်စီခြင်းလို့ဒီလိုကြောင်းကျွတ်စေပြိစ္ဆာသဘောပါသဘောတရားတွေကိုအရှုခိုင်းနေတာတော့မဟုတ်ဘူးဘာဥဒိဉ္ဇင်းနဲ့ဘုရားရှင်ကယူခိုင်းတယ်လို့မြင်တော့အကြောင်းတရားတွေသင်ချက်ပြင်အကျိုးတရားသင်ချက်ဖြစ်တယ်အကြောင်းတရားတွေခြုံငင်းခဲ့ရင်အကျိုးတရားတွေလည်းခြုံငင်းသွားတယ်ဒါကြောင့်ဒီအကြောင်းတရားတွေခြုံငင်းအောင်ကျင့်စဉ်ဉာဏ်လို့ကျင့်စဉ်ကိုညွှန်ကြားလိုတဲ့အတွက်ဘုရားရှင်ကဒီလိုစနစ်တကျသင်ချက်နေတာပါနော်ဒီတော့ယောဂီပုဂ္ဂိုလ်ကအဲ့ဒီမှာဒီကာမတတ္တိလေးကြောင့်ဒီလိုအကျိုးတရားတွေဖြစ်မဖြစ်ကိုနောက်တစ်ဆင့်တက်ပြီးတော့ပြန်ပြီးတော့စူးစမ်းရတယ်ဘယ်လိုလဲခொနကသင်္မိပူဇော်နေပြီတရားစီတော်မှာဒေဂဏိကလာမလဲအတိတ်တခါဟိုတော့ကလိုပဲပြန်ပြီးပူဇော်နေတယ်အဘိနဝကရဏဝတိနဆိုပြီးအထေဂရမြတ်မှာဖွင့်ထားပါတယ်ဒီကံကအကျိုးပေးတော်မယ်ဆိုရင်ကံရဲ့စွန့်ဤတတ္တိကြောင့်ဒေဂဏိကလာမှာဒီကံအာယုဏမိတ်တာအကြိမ်ထင်ပါသေးပေါ့နော်သို့မဟုတ်ဒီကံအာယုဏမိတ်မထင်ဘူးပေါ့ကာမနမိတ်ထင်မယ်ဆိုရင်တော့အဲ့ဒီဇီရောကြီးပေါ့တကျဇီရောကြီးကိုအာယုဏနဲ့မပေါ်ခြင်းပေါ်နေလိမ့်မယ်ဒါကာမနမိတ်ပဲဘုဒ္ဓမာဂရတုကအတ္တတဖန်ပြန်ပြီးလှူဒန်းနေတဲ့အချင်းအချင်းဖြစ်တော့ဒါကံနမိတ်လို့ခေါ်ပါတယ်နော်ဂရိနမိတ်ဆိုလို့ရှိရင်တော့လူသားတွေအတွက်ပွက်ပြီးပြောရင်တော့အမိရဲ့မအိမ်လို့ခေါ်ဆိုအပ်တဲ့ကပ္ပလာနီယောင်အစင်ရှိနေတဲ့အယောင်အစင်တကုတ်ယူပါယုံထင်တတ်ပါတယ်ဘုဒ္ဓမာဂရတုကဇေတိယဇေတိတော်မှာဒီမိကိုတဖန်အတ္တတဖန်ပြန်ပြီးပူဇော်နေတော့အချင်းအချင်းဒေဂဏိကလာမှာထင်နေပြီထင်နေတဲ့အချင်းကကျတော့အဲ့ဒီကုသိုလ်စေတနာတို့ကအနိစ္စတရားတွေဖြစ်နေတယ်ဒီကုသိုလ်သင်္ခါရအုပ်စုနန္တရားတွေကအနိစ္စတရားဖြစ်ခြင်းကြောင့်ချုပ်ပြသွားတယ်။ချုပ်ပြသွားတဲ့အချိန်ကမှကျင့်ခဲ့တဲ့သွဲ့အင်ကမ္မတတ္တိလေးကိုဒီသင်္ခါရတရားတွေနဲ့ကပ်ပြီးသိချင်မြင်အောင်ရှုရပါတယ်။အဲဒီကမ္မတတ္တိလေးကိုမြင်အောင်ရှုတဲ့လုပ်ငန်းကလည်းယောဂီပုဂ္ဂိုလ်တွေမှာအလွန်ခက်ခဲတဲ့လုပ်ငန်းတစ်ခုပါနော်။ဘုရားရှင်ကလည်းလွယ်တယ်လို့မပြောပါဘူး။ခက်ခဲတယ်နည်းနည်းတယ်လို့ပဲဟောထားပါတယ်။အဲ့ဒီကမ္မတတိလေးကိုတွေ့တဲ့အချိန်ကကြတော့မှခொနကမိမိဒီဘဝပရိသန္ဓေကလည်းရည်ကြီးအမိဝမ်းထဲမှာတည်ဆတ်တော့ကတည်ရှိခဲ့တဲ့ရုပ်တွေနန်းနေရှိတယ်။အဲ့ဒီရုပ်တွေနန်းနေတွေကရုပ်နဲ့ပဲဖြစ်စေသို့မဟုတ်နန်းနဲ့ပဲဖြစ်စေအကြောင်းကျိုးဆက်ဆံမှုရှိမရှိကိုတစ်ဖန်ပြန်ကြည့်ရတယ်။အကြောင်းကျိုးဆက်ဆံမှုသဘောရှိမရှိနမူနာဆိုကြပါစို့ခုဒီထဲမှာသိကြောင့်စိတ္တရာယုတ်ဖြစ်တာကိုရှုတတ်တဲ့ယောဂီတော်ကောင်းတွေရှိကောင်းရှိကြပါလိမ့်မယ်နော်။ဒါတော့ဒီသိကြောင့်တိရစ္ဆာန်ရောက်ဖြစ်တာကိုတွေ့ရှိတဲ့ယောဂီပုဂ္ဂိုလ်ကဘယ်လိုလုပ်ကလေးဒီမှာသင်ပေးတဲ့စနစ်လေးပေါ့ဝေမနောကြီးကိုဒီချိန်ကမှသူယောဂီကရှုထားတတ်ပြီးဖြစ်နေပြီပြီးတော့ဝေမနောကြီးလေးကိုနှံသိသိပြီးတော့လက်ညှိုးလေးတစ်ချောင်းကိုကိုယ်လေးဆက်နဲ့ပြုကြည့်ပါကိုယ်ကျင်ဆန်းကျင်တဲ့စိတ်ကလေးဒီဝေမနောအကြီးလေးမှာဝေမနောအကြီးရဲ့မိယာဟရိယဝုဒ္ဓယောမှာပေါ်လာတာတွေ့လိုက်တာဆိုလိုတာကကိုယ်ကျင်ဆန်းကျင်တဲ့စိတ်ဖြစ်လာရင်ဝေမနောကြီးကရပ်သွားမလားမရဘူးလားရပ်တယ်နော်ယတ္တန်နဲ့တကြိမ်နေတဲ့ကိုယ်ကျင်ဆက်ကျင်တဲ့စိတ်ကလေးတွေပေါ်လာမယ်။အဲဒီစိတ်ကလေးတွေကနောက်ထပ်ကိုယ်နေသောအခြင်းအရာ၊ဆန့်နေသောအခြင်းအဖြစ်ဖြစ်ပေါ်လာအောင်သတိစရုပ်ကလပေါင်းများစွာကိုဖြစ်စေလိုက်မယ်။ဘယ်အထိပြန့်နှံ့သွားမလဲလို့မေးရင်တော့ကိုယ်နေဆန့်နေတဲ့လက်ညှိုးအထိအကုန်လုံးပြန့်နှံ့သွားတယ်။အဲဒီယုတ်ကလေးတွေကိုဓာတ်ခွဲကြည့်မယ်ဆိုလို့ရှိရင်ပထဝီအဘဒေသောဝါယောအစိမ့်နဲ့ရတဲ့ဩဇာစသဖြင့်သဘောတရား၈ခု၉ခု၁၀ခုစသည်ရှိပါတယ်နော်။ဒီတော့အဲ့ဒီယုတ်ကလေးတွေနဲ့ကသတိစရုပ်လို့ခေါ်တော့စိတ်နဲ့သတိစရုပ်ဒီကြောင်းကျိုးဆက်နွယ်မှုမရှိဘူးလားရှိတယ်စိတ်နဲ့သတိစရုပ်ဒီကြောင်းကျိုးဆက်နွယ်မှုရှိတယ်ဘုနကကာမတတ္တိကိုရောက်ဝင်ထက်တဲ့ဒီဖြစ်နေတဲ့သူတော်ကောင်းကဘုနကကျက်ပြည့်စီတော်မှာစင်ပြီးလှူဒန်းနေတဲ့ကုသိုလ်သင်္ခါရတွေရှိတယ်ဒီသင်္ခါရတရားတွေချုပ်ပြတ်သွားတဲ့အချိန်ကမှယုံနာစင်မှာမြုပ်နှံထားခဲ့တဲ့စွန့်အင်ကာမတတ္တိကိုရောက်ဝင်နှိမ်တဲ့စွန့်အပ်ရှိတဲ့သူတော်ကောင်းကဒီကာမတတ္တိကြောင့်
But it doesn't get like you imagine that you get ten cent feet like my people. Gamma that he goes gila, the Yogiadi goes gila, Gamma that he goes gila, the Yogiadi goes gila, Tangataka gila. Okay, he can young that you, my say, young cities that you get the four one penny to low. He can young that he comes that you get the four one penny to go. Was it be any kind of much? Yogi Bogova and John Diane and Yodiago Belodesia. We da ki chin jao yo ki yi we da ka ajong diya rupa khanda ka ajo diya dana ki chin jao yo ki yi dana ka ajong diya rupa khanda ka ajo diya upa dan ki chin jao yo ki yi upa dan ka ajong diya rupa khanda ka ajo diya singhara ki chin jao yo ki yi singhara ka ajong diya rupa khanda ka ajo diya kan ki chin jao yo ki yi kan ka ajong diya rupa khanda ka ajo diya sati se jilo ajong diya ajo diya di din siya bhaare no A jolly at his appeal, a jolly at his appeal, meaning a bima, no? Any bona senego name me be the other people, my people need it. I don't know what good head, I will be people need it, Nadia of Male. A jolly at a jolly at ego, Dindia Bare, the Jolito, Jolly at Riga, Gulu, a day Jolly and Sandy, the Jolito, Jolly at Riga, Bizzo by Jolly and Sandy Bare. And I did that a Trinity, a gentleman, a king of the Linda, no? I didn't know Bizzo by my people need it. ယုတ်တရားနန္တရားတို့ရဲ့အကြောင်းတရားတွေကိုသတိတိကျသိသိပြီးတဲ့အချိန်ခါမှာစိတ်တည်စိတ်တက်ပြီးတော့ဘာလို့ວ່າလဲအတိတေပိပစ္စယစီဟောပစ္စယသမုပ္ပန္နာဓမ္မာသအနာဂတေပိဧတရဟိပိပစ္စယစီဟောပစ္စယသမုပ္ပန္နာဓမ္မာသအတိတ်ကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားပဲရှိတယ်ပစ္စုပန်ကြည့်လေအကြောင်းတရားနဲ့အကျိုးတရားပဲရှိတယ်နောက်အနာဂတ်ကိုလှမ်းကြည့်လိုက်တော့လေသန္တရာကြီးမဆုံးသေးဘူးဆိုရင်
ကိုယ်ယောဂီတွေသရောကောင်းတွေအများစုပေါ့လေနော်ဘုန်းကြီးဘက်ကဒါအများစုအနေနဲ့ချုံကုန်ပြောမှာခုတရားအထုတ်စေတာရှိသေးတယ်ပေါ့ဝိပဿနာနေတဲ့ရောက်စားပဲရှိသေးတယ်ဆိုလို့ရှိရင်မိမိတို့ကဘုဒ္ဓဇင်လားအရိယာလားလို့မေးရင်ဘယ်လိုပြေမလဲဘုဒ္ဓဇင်မဲကဲဘုဒ္ဓဇင်မဲထားလိုက်ကြနော်ဘုဒ္ဓဇင်အစမှာရှိနေတဲ့ပုဂ္ဂိုလ်တယောက်ကိုခုဖျက်ခြင်းကညွှန်ကြတာအခုဥရျာပြအညာမင်းရှိသေးတ
ဝိပဿနာဉာဏ်ဆိုတာကမနောဓာရိကဇောဝိတိမဟာဘုဒ္ဓရှင်များအတွက်ကွက်ပြောရင်တော့မဟာကုသိုလ်မနောဓာရိကဇောဝိတိစိတ်အစဉ်ဖြစ်ပါတယ်မနောဓာရဝဇ္ဇောခဏချင်းအနည်းနဲ့ဖြစ်ပါတယ်များသောအဖြစ်ဒီဘက်မှာဒရာယုံမကြက်တတ်ဘူးအဲဒါမနောဓာရဝဇ္ဇောခဏချင်းအနည်းနဲ့ဖြစ်နေတဲ့ဒီမနောဓာရိကဉာဏ်ပြန့်ထက်နေတဲ့မနောဓာရိကဇောဝိတိစိတ်အစဉ်နံတရားတွေကိုလည်းတစ်ဖန်ပြန်ပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးဌာန်တစ်လက်စီတင်ပြီးတော့ဝိပဿနာရှုပါလို့ဒီလိုညွှန်ကြားထားတဲ့ရှင်းရှင်းအထက်ကဆရာတော်ကြီးကနော်အဲ့ဒီညွန်ကြတဲ့အတိုင်းရှုလိုက်လို့မိမိကသင်္ခါရတရားတို့ရဲ့အဖြစ်ကိုမြင်ပြီးမြင်လို့ရှိရင်ဖြင့်ဆက်ပြီးတော့အသက်ရှုပုံရှုနည်းစနစ်ကိုမြတ်စွာဘုရားကဘယ်လိုဟောလဲ။ဘုရားဟောအတိုင်းအသက်ရှုတတ်ဖို့လေးကိုဥပ္ပင်္ဂဟောနေတာပေါ့နော်။ခုဟောခဲ့တဲ့အပိုင်းကတော့ဒါအသက်ရှုပုံနည်းစနစ်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကပထမစတုဂ္ဂလို့ခေါ်ဆိုအပ်တဲ့ကာယ ानु ပါဒကမ္မဋ္ဌာန်းကိုဟောနေတယ်။အဲ့ဒီကမ္မဋ္ဌာန်းဟောပြီးတဲ့အချိန်ခါမှာနောက်တနည်းအသက်ရှုဖို့နိသနိဒုတိယသရုပ်ကကိုဘုရားရှင်ဆက်ဟောတယ်ဘယ်လိုဟောလဲပိဋိပရိသံဝေဒီအတ္တသိတ္တမိဟိသိခတိပိဋိပရိသံဝေဒီပတ္တသိတ္တမိဟိသိခတိပိဋိလေးကိုရှင်းရှင်းချင်းချင်းသိပြီးတော့အသက်ရှုနေပါဘုရားကဟောလိုက်ဝင်လေးထွက်လေးနော်နောက်တစ်ခုပါဟောလဲဒုက္ခပရိသံဝေဒီအတ္တသိတ္တမိဟိသိခတိဒုက္ခပရိသံဝေဒီပတ္တသိတ္တမိဟိသိခတိချမ်းသာနေတဲ့ဒုက္ခဝေဒနာလေးကိုနှင်းချာချာသိပြီးတော့အသက်ရှူပါဒါကိုပြောဟောတယ်အသက်ရှူဖို့စနစ်လေးပဲနောက်စိတ်တင်္ခါရပရိသဝေဒီအနတိတမေဒီသိခတိစိတ်တင်္ခါရပရိသဝေဒီအပ္ပဒသိတမေဒီသိခတိစိတ်တင်္ခါရပရိသဝေဒီစိတ်တင်္ခါရအမိယတိတင်ညာဝေဒနာတရားနှစ်ပါးကိုနှင်းချာချာသိသိဖြစ်ပြီးအတ္တသိတမေဝင်တဲ့လေကိုဖြစ်စရာဣတိဤသောသိခတိဖြစ်၏စိတ်ဓာတ်သင်္ခါရပရိသဝေဒီစိတ်ဓာတ်သင်္ခါရအမိယတိဝေဒနာတင်ညာတရားနှစ်ပါးကိုသင်္တင်ရှာရှာသိရှိသည်ဖြစ်၍ပတ္တတိတမိထွက်တဲ့လေကိုဖြစ်စဉ်အိတိဤသောသိခတိဖြစ်၏စိတ်ဓာတ်သင်္ခါရအမိယနေတဲ့ဝေဒနာတင်ညာတရားနှစ်ပါးကိုသင်္တင်ရှာရှာသိပြီးတော့အသက်ရှူပါအသက်ရှူဖို့စနစ်ဟောနော်နောက်တစ်ခုနံပါတ်၄ပတ္တဗယံစိတ္တသင်္ခါရံအတ္တသိတ္တမိတိသိခတိပတ္တဗယံစိတ္တသင်္ခါရံပတ္တသိတ္တမိတိသိခတိစိတ္တသင်္ခါရအမိယနေတဲ့ဒီတရားတွေကိုချုပ်ငိမ့်သောအောင်ကျင့်ပြီးတော့အသက်ရှူပါဒီလိုခွင့်ကြားဒါကဒုတိယသရုပ်ကလို့ခေါ်ပါတယ်အတဏ္ဍာဆရာတော်မြတ်ကဒီဒုတိယသရုပ်ကိုဝေဒနာနုပါဒဏီအဖြစ်ပြချင်းဟောသွားတယ်လို့ဣတိကျကျဖွင့်ဆိုထားပါတယ်ဒီတော့ဒီနေရာမှာအသက်ရှူတဲ့အပိုင်းကတော့နှကန္တအထကရမြတ်ကဖွင့်ထားတယ်နဂန္ဓကတက္ကဏ္ဍကတော့ဥစဉ်လို့သမထပိုင်းတက္ကဏ္ဍကဝိပဿနာပိုင်းဖြစ်ပါလေသမထပိုင်းမှာပိဋိနဲ့ရှင်နေတဲ့ဇန်တွေကိုပြန်ဝင်စားရတယ်ဆိုတော့ပိဋိကဘယ်ဇန်တွေမှာရှင်လဲဝိတဝိသရပိဋိဒုက္ခဧကခရခေါ်တဲ့ဇန်က၅ပါးရှိတဲ့ဇန်ကပထမဇန်သရုပ်ကဏိယပြောရင်တော့နော်ပိဋိဒုက္ခဧကခရခေါ်တဲ့ဇန်က၃ပါးရှိနေတဲ့ဇန်ကဒုတိယဇန်အဲ့ဒီပရမဇန်ဒုတိယဇန်ဆိုတဲ့ဇန်ဒီကိုဝင်စားပြီးတော့အသက်ရှုနေရင်တဟအဲ့ဒီအချိန်ကမှထိုယောဂီပုဂ္ဂိုလ်ကဒီဇန်တမာတိအခိုက်မှာဒီပီတိကိုရှင်းရှင်းချာချာမသိဘူးလားသိတယ်ပီတိတွေကိုဥပီတိတွေကိုတင်သိလားဆိုတော့မဟုတ်သေးဘူးဒီပီတိနဲ့ရှင်တွဲ့နေတဲ့ဒီဒုက္ခဝေဒနာတွေကိုလည်းရှင်းရှင်းချာချာမသိဘူးလားသိတယ်နောက်တစ်ခုဒုက္ခပရိဒါယဝေဒီအဲ့ဒုက္ခဝေဒနာကိုရှင်းရှင်းချာချာသိပြီးတော့အသက်ရှူပါဆိုတော့ဒီဇန်ဒီဝင်စားတဲ့အခါမှာဒုက္ခဝေဒနာတွေပဲဇန်တိရှိလဲသရုပ်ကဏိယတတိယဇန်တိဒုက္ခဝေဒနာရှိနော်ဒီတော့ပရမဇန်ဝင်စားပြီးတော့အသက်ရှူမယ်ဒုတိယဇန်ကိုဝင်စားပြီးအသက်ရှူမယ်တတိယဇန်ကိုဝင်စားပြီးအသက်ရှူမယ်ဆိုလို့ရှိရင်ဒါဒုက္ခကိုရှင်းရှင်းချာချာသိပြီးတော့အသက်ရှူနေသည်ညီတယ်ဒါသမထပဲနော်စိတ်ဓာတ်သင်္ခါရပရိဒါဝေဒီဆိုတာကတော့ဝေဒနာတင်ညာတရားအလုံးကိုပြောတယ်ဆိုတော့အဲ့ဒီဝေဒနာတွေကဥပ္ပခဝေဒနာလည်းပါပါတယ်ဒုက္ခဝေဒနာတွေလည်းပါတယ်ဇန်လေးပါးတို့မှာဒီဝေဒနာကပရမဇန်ဒုတိယဇန်တတိယဇန်မှာသရုပ်ကဏိယဒုက္ခဝေဒနာသောမနတဝေဒနာသရုပ်ဒဇန်မှာဥပ္ပခဝေဒနာအဲ့ဒီဝေဒနာတွေကိုသင်ချာချာသိပါဆိုတော့အဲ့ဒီဇန်တွေကိုပြန်ဝင်စားပြီးတော့ပြန်ဝင်စားလိုက်မယ်ဆိုရင်ထိုပုဂ္ဂိုလ်ဒီထိုဝေဒနာတွေကိုသင်ချာချာမသိဘူးလားအဲ့ဒီလိုသင်္ချာချာသိပြီးတော့အသက်ရှူပါဆိုပြီးဒီလိုညွှန်ကြားထားတယ်။နောက်တစ်ခုပတ္တမယစိတ်ဓာတ်သင်္ခါရံဆိုတာကယုံရင်ကြံတဲ့နေတဲ့စိတ်ဓာတ်သင်္ခါရတရားဆိုတာကအဲ့ဒီအလွတ်အလွန်ယုံရင်ကြံတဲ့နေတဲ့ဒီဝေဒနာတွေကိုခြုံငင်းဖြစ်ပြီးတော့အလွတ်အလွန်သိမ်းမွေ့ညံ့တဲ့ဝေဒနာလေးတွေကိုလည်းဖြစ်ပေါ်စေလျက်အသက်ရှူနေပါဆိုပြီးဒီလိုညွှန်ကြား
ဒါကသမထဘိမ့်မှာဇံဝင်စားလို့ရှိရင်အဆင့်ဖြင့်ငြိမ့်သွားပုံပဲနောက်ဆုံးဘလောက်ထိငြိမ့်လဲမလို့မေးရင်တော့ဟိုသမထဘိမ့်မှာပြောခဲ့တဲ့အတိုင်းပဲသရုဒ္ဓဆံရောက်ရင်အတ္တတပ္ပတ္တတွေအကုန်လုံးချုပ်သွားတယ်။ဒါရင်အချိန်ခါမှာဒီဝေဒနာတွေဟာလည်းအလွန်အလွန်သိမ်ဝင်နှူးညံ့တဲ့အဆင့်တို့ရောက်သွားတယ်။ဝိပဿနာဘိမ့်ကြတော့မလုပ်တယ်။ဒီမှာဝေဒနာနုပါဒနာအနေနဲ့ဟောတော့ဝေဒနာနုပါဒနာကိုရှိတော်မယ်ယောဂီပုဂ္ဂိုလ်ဒီနံပါတ်၁ခုဘုရားဟောလိုက်တဲ့အခါမှာပြန်ပြီးစမ်းသပ်ကြည့်သမ်းပါ။ဘုရားဒီကာယ ानु ပါဒနာတိပဋ္ဌာန်သိရင်ဝင်တဲ့အတ္တတပတ္တပထမသရုပ်ကကိုဟောပြီးမှဒုတိယသရုပ်ကကိုဟောဒုတိယသရုပ်ကကိုတက်လာတဲ့ယောဂီပုဂ္ဂိုလ်ကနံပါတ်၁အတ္တတပတ္တကာယနံပါတ်၂ကရဇကာယခေါ်တဲ့ယောဂီတွေကိုရှုထားပြီးမဖြစ်ဘူးလားဖြစ်နေပြီရှုပုံရညွှန်ကြားပြီးမှဘုရားကဒီဒုတိယသရုပ်ကကိုဟောတယ်နောက်တစ်ခုနံပါတ်၃နာမကာယကိုလည်းရှုထားပြီးမဖြစ်ဘူးလားဖြစ်နေပြီအဲဒါယုတ်ဒီနံကျေကိုသတိတကျသိသိတတ်ပြီးဖြစ်နေပြီအဲ့ဒီဘုဂုံကမြတ်စွာဘုရားကကိုဒီဒုတိယသရုပ်ကကိုဆက်ပြီးကျင့်ဖို့ဟောတယ်။ဟောလိုက်တဲ့အချိန်ခါမှာဝေဒနာနုပါဒနာနိယသုခကကိုမြတ်စွာဘုရားကညွှန်ကြားလို့ဟောပါတယ်ဆိုပြီးအထက်ကရာမြတ်ကတိတိကျကျဖွင့်ဆိုထားတယ်။ဖွင့်ဆိုထားတဲ့အခါကျတော့ဝေဒနာနုပါဒနာရှုတော်မဲ့ပုဂ္ဂိုလ်ဒီယုတ်တရားကိုနံပါတ်၁ရှုထားပြီးဖြစ်ဖို့မလိုဘူးလား။ဒါပဲတသီကံတစ်ခု။ဝေဒနာနုပါဒနာကိုရှုတော်မဲ့ပုဂ္ဂိုလ်ဒီဝေဒနာတစ်လုံးနဲ့ရှုရမှာလားလို့မေးရင်ဘယ်လိုဖြေမလဲ။မဟုတ်ဘူး။ဝေဒနာနဲ့ကျင်ပဲစိတ်စိတ်နဲ့အကုန်လုံးကိုရှုရပါတယ်အဲ့ဒါပရမသမစိတ်စိတ်လေးဘယ်လောက်ရှိမလဲ34အခုအာနာပါနဆိုကြပါလို့နော်အာနာပါနပရမသမစိတ်စိတ်လေးနန္တရားဘယ်လောက်ရှိမလဲ34ဒုတိယကံမှာဝိတဝိဇ္ဇာရပြုတ်သွားတဲ့အတွက်ဇာနန္တရားဒီမှာ32ဥပဇ္ဇရတမဏိဇောရင်ကတော့34ပဲမနောရဏဝဇ္ဇန်ကတော့အမြဲတမ်းဘုံသင်စနစ်ပဲနော်နောက်တစ်ခုတတိယကံကျတော့ပိဋိထပြုတ်တဲ့အတွက်စိတ်စိတ်လေးဘယ်လောက်ရှိမလဲ37ဇန်ဇောမှာနော်အဲသရုတ်ဒဏ်ကြတော့ဒုက္ခပြုတ်ပြီးဥပက္ခအစားဝင်လာတဲ့အဲ့ဒီစစ်စစ်တွေဘယ်လောက်ဖြစ်မလဲ37အဲ့ဒီ37လုံးတော့နန္တရားတွေကိုသတိတကျသိကြည့်ပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးဌာန်တင်ပြီးတော့ဝိပဿနာရှုရပါတယ်ရှုလိုက်တဲ့အချိန်ခါမှာဒီသင်္ခါရတရားယုတ်တရားနန္တရားတို့ရဲ့အနိစ္စရှိရာဒုက္ခရှိရာအနတ္တအဖြစ်ရာတွေကိုကောင်းကောင်းမြင်ပြီးတော့မှအသက်ရှင်နေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကဒုတိယသရုပ်ကနိယဘုရားရှင်နှိမ့်ကြိုက်တဲ့ပုံစံအတိုင်းဝေဒနာနုပါဒနာနိကိုရှုပွားပြီးအသက်ရှင်နေတဲ့ပုဂ္ဂိုလ်လို့ခေါ်ပါတယ်။ကဲနောက်တစ်ခုသတ္တုကတည်းကမြတ်စွာဘုရားဆက်ဟောတယ်ဒါစိတ်တနုပါဒနာနိယဝိပဿနာရှုခွက်ကိုမြတ်စွာဘုရားဟောထားပါတယ်ဆိုပြီးအထက်ကရာမြတ်ကဖွင့်ဆိုထားတယ်ဘယ်လိုလဲသိဒ္ဓပရိသံဝေဒီအတ္တသိဒ္ဓမိတိသိခဲတိသိဒ္ဓပရိသံဝေဒီပတ္တသိဒ္ဓမိတိသိခဲတိအသိစိတ်ကလေးကိုရှင်းရှင်းရှားရှားသိပြီးတော့အသက်ရှင်နေပါအသိစိတ်ကအဲ့ဒီမှာဘာပြောတာလဲလို့မေးတော့ဇန်နဲ့ရှင်တွဲနေတဲ့စိတ်ပဲပရမေသံဒုတိယဇံတတိယဇံသရုတ်ဒဇံဆိုတဲ့ဒီဇံလေးပါလို့မှဒီအသိစိတ်မပါဘူးလားပါနေတယ်။အဲဒီစိတ်တွေဟာစိတ်တစ်လုံးနဲ့ဖြစ်နိုင်တဲ့ဇံအားရှိလားမရှိဘူး။စေတသိက်နဲ့ရှင်တွဲဖြစ်တယ်။စိတ်ကိုဥတည်ပြီးတော့ရှင်ပဲ့စိတ်စေတသိက်တွေကိုအကုန်လုံးအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဌာန်တင်ပြီးတော့ဝိပဿနာရှုလျက်အသက်ရှင်နေပါလို့ဒီလိုခေါ်တယ်။နော်။နောက်တစ်ခုဒုတိယမြတ်စွာဘုရားပါဟောလဲအဘိဗမောရယံစိတ်တံအတ္တသိတ္တမိတိသိခတိအဘိဗမောရယံစိတ်တံပတ္တသိတ္တမိတိသိခတိအဘိဗမောရယံစိတ်တံစိတ်ကိုလွန်စွာရှင်လန်းတက်ကြွဝမ်းမြောက်စေလျက်အတ္တသိတ္တမိဝင်တဲ့လေကိုဖြစ်ခြင်းဣတိဤသို့သိခတိခြင်းဤအဘိဗမောရယံစိတ်တံစိတ်ကိုလွန်စွာရှင်လန်းတက်ကြွဝမ်းမြောက်စေလျက်ပတ္တသိတ္တမိထွက်တဲ့လေကိုဖြစ်စေရန်ဣတိဤသို့သိခတိခြင်းဤစိတ်ကြကလင်းရွှေရွှေနန်းနန်းတိတိကျကျတဲ့အသက်ရှင်နေသမှာဘယ်နေတော့ဒီကိုင်းကြီးဒီမကြီးငိုမဲ့ငိုမဲ့နဲ့အသက်ရှင်ရမလားရွှေရွှေနန်းနန်းတိတိကျကျတဲ့အသက်ရှင်ရမလားဟင်ကဲခွန်ကြီးဒီတရားလမ်းကြောက်ပြီးကျုံမဲ့ကျုံမဲ့လောက်ရမလားရွှေရွှေနန်းနန်းလောက်ရမလားရွှေနန်းနန်းကောင်းတော့ကျုံမဲ့ကျုံမဲ့ပါလောက်မလားဟုတ်တယ်မလားကဲစိတ်ကိုရှင်ရှင်လန်းလန်းထားပြီးတော့အသက်ရှင်သမ်းပါဆိုတာဘာပြောတာလဲလို့မိတော့အဲ့ဒီမှာစိတ်ကိုရှင်လန်းတက်ကြွနေတယ်ဆိုတာကအကြောင်းနှစ်ခုပြတယ်တမာရီဘိုင်းမှာတစ်ခုဝိပဿနာဘိုင်းမှာတစ်ခုနှစ်ခုခွဲပြီးတော့ပြပါတယ်တမာရီဘိုင်းမှာဒီစိတ်ဓာတ်တွေကဘယ်ခါမှရှင်လန်းတက်ကြွလာလဲဆိုတော့
ပိဋိဘာဝင်နေတဲ့ဇန်ဒီကိုဝင်စားကြည့်ပါတဲ့ပိဋိဘာဝင်တဲ့ဇန်ကသရုပ်ကနေရပထမဇန်နဲ့ဒုတိယဇန်အဲ့ဒီပထမဇန်ကိုဝင်စားလိုက်လို့ရှိရင်ပထမဇန်နဲ့မှဇန်ကရဲမှပိဋိဘာဝင်တယ်ဒုတိယဇန်ကိုဝင်စားရင်လည်းဇန်ကရဲမှပိဋိဘာဝင်တယ်ပိဋိဘာဝင်နေတဲ့ဒီဇန်ဒီကိုဝင်စားရင်ထိုချိန်ကမှယောဂီတော်ကောင်းကဒီဇန်နဲ့ရှင်တဲ့ပိဋိရဲ့စွန့်အင်ကြောင့်ယောဂီတော်ကောင်းရဲ့စိတ်ဓာတ်ကြီးရှင်လန်းတက်ကြွနေလိမ့်မယ်ဒါကတက်ခုဒါကတက်ရဲ့အဲဒီလိုသိဉ္ဇံကိုရှင်လန်းတက်ကြွနေပြီးတော့အသက်ရှင်နေပါဆိုတာကဘာပြောတာလဲပထမဇံကိုဝင်စားပြီးအသက်ရှင်နေပါဒုတိယဇံကိုဝင်စားပြီးတော့အသက်ရှင်နေပါလို့ဒီလိုဘုရားကအသက်ရှင်ဖို့နည်းစနစ်ကိုတားရှင်းပြတယ်ဒါကသမထပိုင်းဝိပဿနာပိုင်းရောက်လာတဲ့အချိန်ခါကျတော့ဘာလုပ်ရမလဲအဲဒီပထမဇံကိုဝင်စားတယ်ဝင်စားပြီးတဲ့အချိန်ကမှဒီပရမဇ္ဇနန္တရားတွေကစစ်စစ်တွေဘယ်လောက်ရှိလဲ34ပြောပြီးပြီနော်မနောဒရဝဇ္ဇမ7ပရိကံဥပဇ္ဇအနုနုကရတဘုအမိရတဲ့စစ်စစ်တွေအဲဇောတွေမှာ34အပနာဇံဇောခေါ်တဲ့ယောဂဝဇ္ဇံပရမဇ္ဇဇောမှာ34အဲဒီနန္တရားတွေကအနိစ္စဒုက္ခအနတ္တလက္ခဏာ3ဌာန်တင်ပြီးတော့ဝိပဿနာရှုတယ်ဘယ်လိုရှုလဲဒီဇံကိုဝင်စားပြီးဒီဇံနန္တရားတွေပြည့်နေတဲ့သဘောကိုအာရုံယူပြီးတော့သူကလက္ခဏာ3ဌာန်တလက်စီတင်ပြီးတော့ဝိပဿနာရှုကျွလိုက်တဲ့အချိန်ကမှထိုပုဂ္ဂိုလ်ရဲ့ဝိပဿနာဉာဏ်မှန်လဲပီတိတွေရှင်တွဲနေလိမ့်မယ်ရှင်တွဲနေတဲ့အတွက်ဒီဝိပဿနာရှုနေတဲ့ပုဂ္ဂိုလ်ကလည်းထိုအချိန်ကမှရှင်လန်းတက်ကြွနေတဲ့စိတ်ဓာတ်တွေဖြစ်နေလိမ့်မယ်လောကဥပမာနမူနာလေးတစ်ခုကြည့်ပါနော်အမှန်တန်မိမိနဲ့ခင်မင်းရည်နေတဲ့မိတ်ဆွေတို့မမျှော်လင့်မဲ့နဲ့မြုံနေတွေ့ပြီသူကလည်းအမတန်ရှင်လန်းတက်ကြွနေပြီဆိုရင်မိမိကလည်းသူ့ကိုမြင်ရတဲ့အခါမှရှင်လန်းတက်ကြွမှုတွေချက်ချင်းကြက်ကူပြီးတော့မလာနိုင်ဘူးလားလာနိုင်နေကိုနဲ့မတည့်တဲ့ကောင်းမတဲ့ကောင်းနဲ့တော့တွေ့သူကလည်းမဲ့နေကိုကမဲ့မတော့ဘူးလားဓာတ်ကကူမတော့ဘူးလားကူသွားတယ်ဒီပုံစံအတိုင်းပဲဒီမှာအရှုပ်ကအယုံဖြစ်တဲ့ဇံကပီတိပါနေတယ်ပီတိပါတဲ့ဇံကိုလှမ်းရှုနေတဲ့ဒီဝိပဿနာဉာဏ်လေးမှလည်းပီတိတွေကပြန်ပြီးတော့ဝင်လာတယ်ခုနကအရှုပ်ကအယုံဖြစ်နေတဲ့မိမိလှမ်းကြည့်လိုက်တဲ့ပုဂ္ဂိုလ်တို့ကပြုံးနေပြီဆိုရင်ဒီအပြုံးဓာတ်ကမိမိပဲလည်းကူလာပြီးမိမိလည်းပြောရှင်မှုရည်ပေါ်လာအဲ့ဒီပေါ်လာတယ်လို့ပဲဒီပရမဇ္ဇနန္တရားဒုတိယကနန္တရားတွေကိုဝိပဿနာရှုနေတဲ့ဝိပဿနာဉာဏ်မှလည်းပီတိတွေကတက်ကြွရွှင်လန်းနေတယ်အဲ့ဒီလိုတက်တက်ကြွကြွရွှင်ရွှင်လန်းလန်းဖြစ်အသက်ရှင်နေပါဆိုပြီးတော့ဘုရားဟောတယ်တက်တက်ကြွကြွရွှင်ရွှင်လန်းလန်းဖြစ်ဒီသင်္ခါရ